ကိုတင်ဆက်ပေးမဲ့တင်ကတော့ကချင်ပြည်နယ်မြေါ်จอကြီးရွာမှာ ပြည်သူ့စစ်နဲ့ KIA တိုက်ပွဲဖြစ်ပွာ न न းခဲ့တဲ့တဲ့ရင်ကိုတင်းဆက်ပေးမှဖြစ်ပါရယ်ကချင်ပြည်နယ်ဆော့လော်မြို့နယ်မျိုးချောကျေးရွာမှာဒေတာကံပြည်သူ့စစ်ခမာယား921တက်မရော်နဲ့ KIA တို့ဟာဩဂုတ်လ18ရက်နေ့မနေ့ပိုင်းကနှစ်နာရီကြာကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါရယ်ဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုပြည်သူ့စစ်နဲ့ KIA ပြန်ကြားရေးရုံးကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အကြောင်းပြန်ကြမှုမရှိခဲ့ပါဘူးတိုက်ပွဲနဲ့ပတ်သက်ပြီး KIA စစ်ဘက်ဆိုင်ရာရရှိသူက၎င်းတို့ရဲ့စက္ကန့်ကိုပြည်သူ့စစ်နဲ့ခမာယား921တို့ကလာတိုက်တာဖြစ်ပြီး မနေ့8ရက်နေ့ကနေမိုးလဲတနားရီအထိတိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြောပါရတယ်။အဆိုပါတိုက်ပွဲကြောင် KIA ဘက်မှအကြုံးမရှိပေမဲ့ပြည်သူစစ်တအူစစ်သားတအူကြာဆုံးခဲ့ပြီးလက်ရှိမှာတော့တပ်ဆိုင်ရာနဲ့ညှိနှိုင်းထားလို့ဆက်လက်ဖြစ်ပွားခြင်းမရှိတော့ဘူးလို့သိရပါရတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူစစ်နဲ့နှိဇက်သူအမေမဖော်လို့တဲ့ပန်ဝါဒေတာကန်တအူကအရင်ကအဲ့ဒီနေရာတွေမှာ KIA မရှိပဲ2012ခုနှစ် match လာ26ရက်နေ့ကမှဝင်လာပြီးဒီလိုဝင်လာကြတဲ့အခါဒေတာမှရှိရရွာကန်တွေကဒုက္ခတွေဖြစ်လာကြအောင် လတ်ရှိမှာတမရစီကိုစတင်ထားကြောင်းပြောကြခဲ့ပါရယ်အဲ့ဒီနေရာလဲအကြောင်းကတရုတ်ပြည်ရဲကိုဝင်ပြီးလိုင်းစာကိုဝင်တာဖြစ်ပြီးစစ်သားစုဆောင်ခြင်းတည်ရင်အစ်စ်တွေဆောက်တာကြောက်စက်ပွဲဝဲမှာပြောတဲ့ဇာခဏေတော့မကိုက်ဖူးဖြစ်နေကြောင်းဆက်လက်ပြပြခဲ့ပါရယ်ဒါအပြင်ဦးစခုံတည်ရင်ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီး ANTI AK နည်းမြေတွေမှာခြေကုပ်ယူထားတဲ့ KIA တည်ရင်တွေပြောင်းလဲနောက်ဆုတ်ပြေးဖို့ ਨੇ အခြားအကြောင်းအရာတွေကိုဩဂတ်စ်လ6ရက်နေ့က KIA အရာရှိတွေထံကိုထုတ်ပြန်ချက်ထအောင်ပြေးဖို့ခဲ့တယ်လို့သိရပါတယ်ရှင်